ကိုလိုလွတ်မြောက်လာတဲ့ပေါ်ရှင်ပြားရဲ့ခံစားချက်လေးနည်းနည်းပြောမေးမေးပါဦးခင်ဗျာလွတ်မြောက်လာတာပေါ်မှာခံစားချက်ဆိုတာတော့အဲလုံးတွေဆက်လို့ဟာဟိုဒါပဲပေါ်မှာပြီးသေးတာတွေဆက်လို့ပါဟိုခံစားချက်အနေနဲ့ဗာနဲ့တိုင်းပြီးပြောပါမှာလားလုံးတွေလို့ဟာဒါဟုတ်ဒီမှာအခုမနေ့ကမှဒါထောင်းထွက်ရောက်လာဘာမှမသိရသေးဘူးဟုတ်လားချင်းနေတဲ့ဗာတွေဖြစ်နေမှမသိရသေးဘူး ထောင်ထဲမှာဂျာနယ်တွေပဲဖန်နေရတယ်။ဟိုဟိုဟာလေးတွေပဲဖန်နေရတယ်။ဂျာနယ်တွေကမပြည့်မစုံစားပေလို့လည်းဖန်နေနေ။အဲအဲ့ဒါလေးတွေပဲဖန်နေရတော့ဘာမှမသိရသေးဘူးပေါ့ကွာ။ဒီမှာဘာဖြစ်နေလဲ။ဒါကြီးကြည့်အောင်မယ်လေ့လာအောင်။အဲအတိုင်းပေါ့။လုံးစရာတော့အများကြီးပဲ။ခုဒါမနေ့ကထွက်လာတဲ့ အဲ့တော့ကိုကငါတို့ဒီလူခွင့်ရေးတွေဆုံးရှုံးနေလူခွင့်ရေးတွေချိုးဖောက်ခံနေရတယ်ဒါအဲဒီမိုကရေစီအသွန်သဏ္ဍာန်နဲ့အနှစ်သာရတွေပေါ့ဒီမိုကရေစီစနှုန်းနေတာမျိုးတွေမပြည့်ဝတည်ဘူးပေါ့လူခွင့်ရေးရပိုင်ခွင့်နေမပြည့်ဝကြတည်ဘူးအဲ့ဒါတို့ဆက်လို့ကြာမှာပဲဒါပါပဲ